都是快点说比火药路那些当来提药路都是当来我买的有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 我家里嘛，独立独立的，就是晒干的嘛。叫你爸来我来接啊。独立独立，老的独立嘞。嗯。古的呀，哥哥哥，生前家了，搞没，现在也来家了，搞没，毛也出来一，翻开了是了，棉了。独立独立的呀，这都收完了，员工，你妈那个嘛，这都收完了，独立独立。要独立独立，以前都在独立，啊，独立独立的，我提前都收完了。不咯，翻没做呢，他妈你妈那个嘛，没安那么翻，独立独立。干啥一路米就嘛米的嘛。เอากันเล็บบัวลีมีมีแล้วส่วนบัวลีส่วนบัวลีเรามีมีเลยสรุปรู้ว่าพี่ตุ้ดีตุ้ดีกี่สาเลยตัวจีเลยแล้วถ้าว่าฟงเสพีโรฟงนี่เนี่ยเดินนะพอพี่ได้ไอ้ทำมือบุกเลยอะไรเลยเดินทางไม่กี่สาเจอเลยแล้วถ้าว่าจะตุ้ดีตุ้ดีเป็นแล้วถ้าว่าออนไลน์เกมนี่จีนยาระจีนยาระกี่สาเลยแล้วถ้าว่าดูเป็นยังไงเซลิตต์ดอลเซลิลูบาลูนยาลูมังมีการนี่พี่โรตุ้ดีตุ้ดีเกมนี่จอนยาเป็นกี่สาเลยอะไรเนี่ยช่วยกันดูเป็นยังไงเซลิตต์ดอลเซลิลูพังไม่จอดยาเว้ยไม่ใช่เดี๋ยวเลยไม่จอดยาเลยไม่รู้พันเนี่ยว่าเราจะขอวิสัยเลยขอวิจัยเลยไอ้พวกนี้มาเลยไม่เป็นไม่รู้สุดเดียวเลยลาลูกสาวสุดก็สวยสิอ่ะแต่ตัวเซรีเนี่ยก็สวยสิอ่ะเอาเด้อแต่ตัวเซรีเฟซบุ๊กเซรีตัวนี้ผมจะชินกับเซรีก็สวยสิอ่ะรู้ปัญญาชินเนี่ยจอดยาเว้ยจอดยาเว้ยรู้ปัญญาชินก็สวยสิอ่ะจีจีลูกยังจีจีพันได้ได้ลูกยังได้ลูกไปขอสิละไอ้ลูกยังน้ำมันส่วนยังดูเรียกที่นั่นใจยังจีมาเจ็บยังนี่กูบ้าแล้วส่อเฟซบุ๊กมาที่นั่นคนที่ดูเลยลูกตเราก็ได้จริงๆได้เนี่ยลูกสาวอะไรเนี่ยนะควรจะมีภาษาอย่างอ่ะใช่ไหมบอกก็อย่างเช่นลูกบ้านเนี่ยจะบัวรีบีลูกบ้านก็จะบัวรีบีลูกท้องบ้านเนี่ยจะบัวรีบีเลยตัวว่าเวลิงก็เสด็จเนี่ยพี่จะน่ารู้จะขันไปใช่แต่เราสู้เลยเนี่ยนู้นเป็นยังไงเลยนู้นเป็นยังไงลูกสู้ตัวดุนยาเนี่ยที่ตัวเซลีเฟซุเซลีสู้ตัวดุนยาเขามาเราเลยตีท้ายจะบอกเลยแล้วก็มีเดียรีเนี่ยเลยไอ้ที่ตัวเซลีเฟซุเซลีรู้อัลลาฮ์ฮานีชาวบิโรจังไม่ใช่จังชาวชาจันปอบไปปอบไปกันยังชาวไม่บิโรโคจิ้วไปโคมาที่โนเวเน่ซีเมกันไม่ลงเลยนู้บิญามีอะไรเลยขนาดเราตีท้าเต้นขนาดเราไต่เพียบพิเศษพิเศษนี่ไม่จานะซีเมกันทุกทีขนาดเราลงเลยไต่เพียบพิเศษพิเศษไต่เพียบพิเศษพิเศษนี่เนาะไม่จานะมีอะไรเดินทางเสียเต้นขนาดเราไปได้ไปมาเยอะเดินทางเสียเต้นเต้นตาวันชิ้นดูดีกูรายเป็นเลยมาเป็นกูรายเป็นเลยมาเป็นไม่ได้จังสองจูบไม่ได้จังจูบพิเดี๋ยวเราเสียเสียงมาเบี้ยวกางซีอามาเบี้ยวสุดจันโอ้าเบี้ยวเลยเช่นนี้มาแต่ไหนมาดูมาเบี้ยวจันโอ้เบี้ยวเลยแกขนาดเราจะไม่ใช่เช่นนี้ขนาดเราเลยเส้นเชียงยาวบุตรเนี่ยมันเล่าที่ไหนมายูบงเราเลยมันเล่าที่ไหนกูจะรู้ใช่ไหมมีเดียมาเองเนี่ยรู้ปัญญาเซเลบริตี้มีเดียเลยอ่ะยูบงเราชอบลงเนี่ยมาจัดงานจัดตีมีเราจะมาเนี่ยแต่ขนาดเราไต่เพียบปีเพียบปีเพียบปีไม่จานเนาะด่าเลยเราจะมาโจมลูกเทพเราเนาะနော်အဲ့တော့ဒီတစ်ခါတော့ဘောမလီပါစက်ကအမှန်တမ်းကြီးပြောသွားတာပေါ့နော်ကျွန်တော်ရှေ့မှာလည်းဒီကျွန်တော်တို့အမျိုးဘာသာသာသနာဆိုစင်ပေါ်တက်ပြီးတော့ဖင်ကုန်းအော်မှာလည်းအောက်တန်းသားမှာပို့တုမှာလည်းဒီနောက်ကကြော်မျိုးမင်းတို့ဘီတို့ပါကိုဖျက်ဖဲနဲ့ကျွန်တော်တစ်ဆက်တည်းနားထောင်သွားလဲဆိုတာတစ်ခါတည်းကြရင်ဒီကောင်လေးဘောမလီပါစက်တွေကအခုရပိုင်းဆိုတော်တော်လေးကိုလိုင်းမော်တက်ပြီးတော့လောင်လာကြပြီးတော့အမှန်တမ်းကြီးပြောလိုက်ဆိုတော့ရှေ့ကပို့တုမှာလည်းစင်ပေါ်တက်ပြီးတော့ကျွန်တော်တို့မဖြစ်မနေစင်ပေါ်ထမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြူစောထီးတွေပေါ်တာတွေဆွဲတဲ့ကိစ္စတွေတွေ့ရအောင်အရောက်ဘလောက်ပေးရမလဲကိစ္စတွေကလည်းတက်မတော်ညှိုးနှိုင်းပါလေဆိုပြီးတော့လိုင်းမော်တက်ပြီးတော့တစ်ခါတည်းကြရင်ဒီလိုပြောရင်ခွေးပါစက်ကနတ်စကားထွက်တဲ့ပုံစံတိုင်းပေါ့အဲ့တော့ဒီနောက်မှာလည်းကြော်မျိုးမင်းပြောတဲ့ကိစ္စကိုလည်းကျွန်တော်ကထောက်ခံတယ်ဘာလို့ဆိုတော့ဒီလောက်ကြီးခပြက်နေခြင်းမှာဒီကြောင်နှလုံးသုံးလုံးကိစ္စလူတွေကိုတော်တော်လေးကိုကျွန်တော်တို့ဘွားပြက်စီတယ်ကျွန်တော်တို့အိမ်သားမှာကနှလုံးရောင်းနေတိုင်းရှိတယ်ကျွန်တော်နေရကျွန်တော်တို့အိမ်သားမှာကအဲ့တော့သူတို့ကအခုဆိုရင်ဟိုတော့ကဆိုဘောင်းချိုင်းနဲ့နှလုံးရောင်းနေအခုဆိုဘောင်းချာမလို့သူတို့ဖုံးနေမမကြီးဘလောက်ပတ်လိုက်မယ်ဒီကနားကတော့ဘလောက်ပို့တင်လိုက်မယ်ဆိုပြီးလဲပြီးညနေကြလဲကြမပေါက်လဲမပေါက်ဘောအပစံတွေသွားပြီးနေပြန်အောင်နေချီးပြီးတော့ခဏလုံးထိုင်အောင်သွားပြီးတော့ပေးရဆိုအမအတိုးပေါ်တိုးစင်နေလူတွေကငကိုတွေကခပြက်နေရတဲ့ကြားထဲမှာဒီနေပြန်လို့တမားတွေအများကြီးစားရတဲ့လူတွေနှလုံးသုံးလုံးနေကြဘွားတွေကပြည့်တဲ့ကိုပြည့်နေပြီးတော့ဒီကြားထဲမှာဒီကျွန်တော်သူကပြောသွားတယ် online လောင်းကစားတွေကလည်းကျွန်တော်လေးကိုမျက်စိနှောင်နေကြာပါပြီအထူးသဖြင့်ကျွန်တော်တို့မန္တလေးက TikTok ဆယ်လီအဖွဲ့ပေါ့နော်အဲ့တော့တချို့ကောင်းတဲ့ TikTok ဆယ်လီကိုကျွန်တော်ပြောတာဟုတ်ပါဘူးတချို့အောက်တန်းစားမန္တလေးက TikTok ဆယ်လီအဖွဲ့တွေကကျွန်တော်တို့အောက်ပိုင်းကိစ္စတွေကိုအသားပေးပြီးတော့ရိုက်ပြီးတော့ online လောင်းကစားကိန်းကြော်ညာနေတဲ့အောက်တန်းစား TikTok ဆယ်လီတွေကျွန်တော်ပြောတာဆိုတော့ဒီလိုကောင်မျိုးတွေကစောစင်းစစ်ထဲကိုထည့်တယ်မထည့်အကုန်လုံးကိုဖမ်းပြီးတော့ထောင်ထဲကိုထည့်နေတယ်ဆိုတော့နောက်မှသူထပ်ပြီးတော့ပြောသွားတာတော့ MC ပေါ့နော်ကျွန်တော်လေးကိုကြည့်မရဖြစ်နေရဲ့အရင်မရဖမ်းမရအောက်တန်းစားကောင်တွေသွားပြူပြီးတော့ပြူရှာနေဒီကျွန်တော်တို့ MC ကမြန်မာ celebrity ကိစ္စကိုလည်းကြော်ညိုရင်ထည့်ပြီးတော့ပြောသွားရေးဆိုတော့ဒီနေ့ကဒီကျွန်တော်တို့ဘောမတွေခွေးပစက်ကနတ်စကားထွက်တဲ့ကိစ္စလေးကိုကျွန်တော်ပြန်ပြီးတော့စူးစိပြလိုက်ဆိုကျွန်တော်နောက်မှာအမျိုးယုတ်သင်္ကန်းအရေးချော်တဲ့ငါပေါက်ကသူကကိုမိုက်ကလေးကိုစင်ကိုလာတယ်ဗျသူ့ကိုတတ်ချင်တယ်ဘတ်သုံးသိန်းမဟုတ်ဘူးလို့သူသိန်းခံရပေးမယ်သူ့ကိုရအောင်လားတတ်ပါဆိုပြီးတော့စကန်ပိုင်းစားလို့ရှိပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ
မိုင်းကတော့ရလို့ရှိရင်ဦးသိန်းတို့ဒီမြန်မာပြည်မှာဆိုလို့ရှိရင်နာမည်ကြီးတဲ့လူတွေကဟုတ်လားပေါင်းစုတာပေါ့ဗျာနော်ဝဲရှာတာပေါ့ဟိုကကလေးကဟိုကမျိုးအစွန်ချမှနေတဲ့မိမသားတယောက်ကိုခိုင်းမြန်တဲ့သူ့ကိုသူကဂုံကြီးနေတာအဲ့ဒါတတ္တိမဟုတ်ဘူးဗျာနော်မိုင်းကအဲ့ဒါမတတ္တိမဟုတ်ဘူးကွာတကယ်လားမင်းပေါ့ကူတော်ကိုအရှင်သာဖမ်းမိနိုင်မယ်လောက်ကြနိုင်မယ်ဆိုရင်တော့ပေါ့ကူတော်ကပြန်ပြောချင်တယ်မိုင်းကနော်ဘာ3ဒိတ်ဆိုလို့ရှိရင်300လမ်းပြီပေါ့နော်အဲ့တော့ပောက်ကိုတော့3500လိတီစုချတယ်နော်3500လိတီမျိုးပြန်စုချတယ်နော်အဲ့တော့ဒီတင်ငယ်ယူချော်တဲ့အမျိုးယုံအပေါက်ကတော့ဗာလဲသူ့အရှင်ဖမ်းမိတယ်ဆိုရင်နဲ့3300ပို့ပေါ့3500တော့ကိုမိုက်ကိုပြန်ပေးလိုက်ပြီဆိုဒီဗီဒီယိုဖိုင်ကိုထိုင်းနိုင်ငံကထောက်ပို့သွင်းပြတဲ့ကိုမိုက်ကယူမဲရောင်ပို့လိုက်ပေါ့နော်အဲ့တော့ကျွန်တော်ကလည်းမိုက်ကိုပြောချင်တာတကယ်လို့အကူအညီတွေလုံမဲဆိုရင်ကျွန်တော်တို့အမေသားသမီးတွေအကုန်လုံးဝန်းရံပြီးတော့ဒီငွေကြေးပိုင်းဆိုင်ရောအဲ့တော့ငါပေါက်ကိုတော့အရှင်ရရအသေးရပေါ့နော်ကျွန်တော်ဘက်ကလည်းကြည့်မြင်အဖြစ်နဲ့တော်တော်လေးကိုကြာပြီဆိုငါပေါက်ကအပြင်မှာတော်တော်လေးကိုတိတ်တိတ်လေးပါမယ်ကျွန်တော်ထင်တာတော်တော်ဒီလိုပြောမလဲအရာပေါင်း1000ပေါင်းမှတ်လို့မဲရောင်လည်းချပိုးတယ်အောင်တော်တော်လေးပို့မယ်နဲ့ဒီပါလေအဲ့တော့ငါပေါက်ကတော့ကျွန်တော်တို့မနေ့စောကြီးလိုင်းပေါ်တက်ပြီးတော့အကူတူပေးသွားတယ်ဆိုတော့ကျွန်တော်နောက်မှာဒီနေ့ကတော့ဥငါမင်းစုကိုလှောင်ဝဲပြီးတော့ဖိုင်လေးဟုတ်ပေါ့ဒါပေမဲ့ကျွန်တော်တို့ကကိုချင်းစာတွေပါသူဖေးတယောက်နေနဲ့ဟိုဘရက်ကော့ကအမျိုးဘာသာတန်ကြာဆိုအောက်တန်းစားတွေကငါမင်းစုကိုပြန်ပြီးတော့တိုက်ခိုက်လာတာပေါ့နော်အဲ့တော့ပြောချင်တာကတော့ငါမင်းစုကသူ့သမီးလေးကသူ့သမီးမချင်းနေသူပါဒီပါလေသူကလည်းတိုင်းသူတယောက်ကိုလက်ထပ်ထားဆိုတော့သူ့သမီးလေးကအသက်73နှစ်ရှိသွားပြီသူ့သမီးလေးကလည်းချင်းတိုင်းနေသူပဲလောလောဆယ်မှာတိုက်ပွဲတွေဖြစ်နေလို့ချင်းပြင်းနေမှာကြောက်နေတယ်အဲ့တော့သူတို့တားဖားလေးယောက်ကစကားပြောတဲ့ကိစ္စကိုအောက်ကဒီကျွန်တော်တို့ဟိုဘရက်ကော့ကဘောမတွေအမျိုးဘာသာတန်ကြာဆိုဘောမတွေသူ့သမီးလေးကိုကိုမနဲ့တိုက်ခိုက်ကြတော့သူဘလို့လေးပောက်ခွဲပြီးနောက်မှာဖေးတယောက်နေပြောတဲ့ကိစ္စလို့ကျွန်တော်လှောင်ချင်းပြင်ချင်းမရှိဘဲနဲ့ကျွန်တော်ပြန်ပြီးတော့ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာရကြမရှိသမီးကိုဟောလာလိန်ပိုင်းဆိုင်ဟာနော်ကျွန်တော်သမီးကိုလိန်ပိုင်းဆိုင်ဆော်ကားမှုတွေပါရေးလာကြတယ်ဗျာကွန်မန့်မှာနော်လိန်ပိုင်းဆိုင်ဆော်ကားမှုတွေခင်ဗျားတို့ရေးလာကြတယ်နော်ခါဘလောက်ဆိုတယ်နော်ကျွန်တော်သမီးလေးကအခုမှ73နှစ်ပဲရှိသေးတယ်ကဲကြည့်အောင်ဗျာနော်နော်အခုဘယ်လိုလဲဆတော်ကားမှုတွေခင်ဗျားတို့ရေးလာခဘရောက်ဘောမတွေအဲ့ဘသူတွေလဲကြည့်လိုက်အမျိုးသားရေးသမားတွေအမျိုးသားရေးသမားကြောင့်ဆောက်နေမဘာသာကုန်နေခါအဲ့လိုရေးစရာလားအဲ့နဲ့သမီးလေးကတွေ့တော့ပပားရဲ့သမီးစိတ်မကောင်းဖြတ်ပေးလိုက်ပါဒါပေါ့ကျွန်တော်ဖြတ်ချပေးလိုက်တယ်မှန်တယ်လေသမီးပြောတာမှန်တာပေါ့ဗျကျွန်တော်အဲ့လောက်ကြီးဖြစ်မယ်မထင်ဘူးဗျကျွန်တော်အမှားပဲအမှန်တော့ခင်ဗျားတို့ကိုကျွန်တော်အဲ့လောက်ကြီးဖြစ်မယ်လို့မထင်ဘူးဗျဒီကောင်နဲ့လောက်ပါရဲ့ဖြစ်ပြီးအဖေနဲ့သမီးကွဲကွာနေတာကိုကျွန်တော်သမီးပေါ့လိမ်ပိုင်းဆိုင်အစော်ကားမှုတွေနော်ခင်ဗျားတို့အမျိုးသားအစ်သမားအကြောင်းဆောက်ပြီးရေးလာတာဗျခင်ဗျားတို့စော်ကားတယ်ခင်ဗျားတို့တော်တော်လွန်တာမျိုးသားအစ်သမားတွေအကြောင်းဆောက်နေအစ်မမဟုတ်ဘူးအစ်မအဲ့လိုဘရောမလုပ်ဘူးခင်ဗျာအမျိုးသားအစ်သမားဆိုတာပါလားအမျိုးကိုချစ်တာအမျိုးသားအစ်သမားကိုယ်မျိုးတိုင်းသား135မျိုးလုံးချစ်တာခင်ဗျာကျွန်တော်သမီးချင်းတိုင်းလူတွေ73နှစ်သမီးခင်ဗျာတို့လိမ်မန်းဆိုင်ဆော်ကားရတာဒီဘယ်လိုကြီးလားကျွန်တော်ခဏလေးနော်ကျွန်တော်မောင်တို့မှာကျွန်တော်ဂျားထဲမှာဖြတ်ပြောချင်တယ်တမျိုးမထင်တဲ့ဟိုကအရေးသားနဲ့ရေးတော်ပြောတာနော်သူသမီးချင်းတိုင်းလူတွေကိုမမရေးတော်ပြောတော့သွားပြီးတော့လိမ်မန်းဆိုင်ဆော်ကားတာကိုလေးလေးရောဆော်ကားတာမဟုတ်ဘူးပြီးတော့ရေးတဲ့အကောင်လေးကလည်းခိုးပွဲရက်ခော့ကအမျိုးသားအစ်သမားတွေအကုန်လုံးအမျိုးဘက်သားတန်တနာတို့ဖိန်ကုန်းအောင်တွေမဘတ်တာအောက်တန်းစားဘောမတွေကသူတို့ဘက်ကအချင်းချင်းတွေဦးငါမိတ်ဆွေကိုတိုက်ခိုက်ပြီးတော့ရေးတာကျွန်တော်တို့အမေသားသမီးတွေတရားမမပါဘူးအဲ့တော့ဆက်ပြီးတော့နားထောင်ကြည့်လိုက်အောင်နော်ကျွန်တော်ဂျားထဲမှာဖြတ်ပြောရတယ် sorry ပါခရဘလောက်လုံးလဲဟုတ်တယ်ဖေးတယောက်နေခံစားရတော့ပေါ့အဲ့တော့ခင်ဗျားတို့ဘလို့လို့ဒီတိုင်းသားစီလုံးညညရမလဲခင်ဗျားတို့အမျိုးသားအစ်သမားအယောင်ဆောင်နေတဲ့စိတ်ဓာတ်နဲ့ဒီတိုင်းပြည်မှာဘလို့လို့ဒီတိုင်းသားစီလုံးညညရမလဲအဲ့တော့ချင်းနေတိုင်းနေကြတာမလုံတော့မလုံလုံးလားမလုံတော့ဘူးလို့တော့ကျွန်တော်ထင်လာပြီဗျခင်ဗျားတို့လုံးပုံခင်ဗျားတို့စိတ်ကြတင်တယ်ဟမ်ခင်ဗျားတို့အမျိုးသားအစ်သမားဆောင်ဆောင်ကြတယ်ဘယ်တိုင်းသားခံနိုင်မလဲဗျဘယ်တိုင်းသားခံနိုင်မလဲခင်ဗျားတို့ခမောခမောဟုတ်ဟုတ်ပြီလို့မထင်နေကြတဲ့အမျိုးသားအမအယောင်ဆောင်နေအကုန်လုံးမှတ်လားငါမင်းဆိုမကြိုက်ဘူးဘယ်ကောင်အမျိုးသားအမအယောင်ဆောင်နေလဲဒီအမျိုးသားအမအယောင်ဆောင်နေတော့တိုင်းသားစီးဆုံးညီမျိုးတွေပြိုကွဲပြီးအခုလိုဖြစ်နေတာဗျကိုမသိတာဘယ်ကောင်မခံနိုင်မလဲဘယ်ကချင်ကခံနိုင်မလဲခမောတို့ဘယ်ရခိုင်ကခံနိုင်မလဲခမောတို့လုံနေတာတိုင်းရင်းသူလေးတယောက်ကတော့မခမောတို့မစာမနာလိန်မိုက်ဆိုင်အစော်ကားမှုတွေကြီးလာတယ်အဖေနဲ့သမီးကွဲနေတာဟာ။အဲ့ဒါဟာပဲ။အဲ့ဒါ။အဲ့ဒါ။တော့နေနေတတ်မတော်အဲ့ဒီအမျိုးသားရေးသမားအလောင်းဆောင်တွေကိုအရင်ဆုံးဆုံးမပါ။ကိုကျော်ဘူးကြီးမရောက်လိုက်။နော်အမျိုးသားနိုင်အမျိုးသားနိုင်ငံရေးကိုတတ်မတော်ကဥဆောင်တယ်။နော်ခြေဥမှာဒီတိုင်းပေးရတယ်။အမျိုးသားနိုင်ငံရေးကိုတတ်မတော်ကဥဆောင်တယ်ဆိုရင်အဲ့ဒီအမျိုးသားရေးအလောင်းဆောင်တွေကိုနော်အရင်ဆုံးအမြင်မှန်ရအောင်တတ်ချုပ်ကြီးပြောပါ။
အဲ့ဒါကြောင့်စိတ်ကိုကိုယ်နေတာတချို့ကြီးတော်တော်လုံးမြင်ရမယ်ကောင်းနေခင်ဗျားတို့အမျိုးသားကြီးမှအကြောက်ဆုံးတော်တော်လွန်တာနော်ခင်ဗျားတို့လေအဲ့တော့ဘရောဘတိုင်းသားစီလုံးညို့ရေမရဘူးခင်ဗျားတို့ရဲ့စိတ်ဓာတ်တွေနဲ့တိုင်းသားတွေကဒီလိုပဲတော်လှန်နေမှာပဲနော်ခုမှတဖြည်းဖြည်းနဲ့အမြင်မှရလာလဲကိုယ်ထီတော့မှာအဲ့တော့တမတော်ကလည်းအားတိတ်ထိုင်မကြည့်နေနဲ့အဲ့ဒီအမျိုးသားကြီးအကြောက်ဆုံးတွေဘာလို့ဘာဖြစ်လို့မဆုံးမလဲတမတော်အမျိုးသားနိုင်ငံရေးဆိုအမျိုးသားနိုင်ငံရေးဥဆောင်လဲဆိုအဲ့ဒီအမျိုးသားသမီးသမားတွေကအခုစော်ကားနေတယ်လေကျွန်တော်သမီးကိုစော်ကားလို့ကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်သမီးကိုစော်ကားလို့ကြံတဲ့တိုင်းသူတွေလည်းတိုင်းသားတွေလည်းစော်ကားမှာပေါ့ဗျာစော်ကားနေတာပဲဒီကောင်းလေးကျွန်တော်သမီးလေးကချင်းဆိုတာသူတို့သိတယ်လေနော်ချင်းပြမှာစစ်ဖြစ်နေလို့မလာနိုင်ဘူးပါပါပါညာနော်သူတို့သမီးပြောတာကျွန်တော်သမီးချင်းတိုင်းသူမှန်းသိတယ်ခေတ်ဆံပါလာဝင်မှန်းလည်းသိတယ်နော်အဲ့တော့ခင်ဗျားတို့အမျိုးသားကြီးသမားကြောင့်ဆိုထွက်လာအခုတက်လာအခုတက်လာအဲ့ဒီကောင်လေးဘောမားမင်းတို့တက်လာအဲ့ကောင်လေးအမျိုးသားကြီးသမားကြောင့်ဆိုထွက်လာမင်းတို့ကြောင့်စစ်ဖြစ်နေတာငါမဆဲကြဘူးအဲ့တော့တမတော်ဆုံးမပါကျွန်တော်ပြောတာအမျိုးသားနိုင်ငံကြီးဥပ္ပောက်နဲ့တမတော်ကအဲ့ဒီအမျိုးသားကြီးအကြောင်ဆောင်တွေကိုဆုံးမပါဘယ်သူမှလည်းမဆုံးမဘူးဘယ်နိုင်ငံရေးပါတီကမှလည်းမဆုံးမဘူးပြည်ထိုင်ပြိုကလည်းမဆုံးမဘူးနော်ပြည်ထိုင်ပြိုမှလည်းတိုင်းသားကြီးရှိတာပဲဘယ်ပါတီကဆုံးမလဲကိုကိုကြီးရောပါတီကရောဆုံးမလားဒေါ်သက်သက်ခိုင်ပါတီကရောဒီလိုဆုံးမလားအာနာရဖို့ကြတော့သိတယ်နော်အဲ့တော့ကျွန်တော်ကဒီနေ့ကဦးငါးမင်းစီကြီးနေမယ်ဆိုရင်သူ့ပြည်ပြောင်းကျွန်တော်လှောင်ချင်းပြောင်းချင်းမရှိဘူးကျွန်တော်ကကိုချင်းစာလို့ပြန်ပြီးတော့တင်ပေးတာပေါ့နော်တို့ကဖေးတယောက်နေသူတမီးကိုပြောလဲဆိုဒါကတော့ဘယ်ဖေးမှမချိုက်မှာမဟုတ်ပါဘူးအဲ့တော့ကျွန်တော်ပြောချင်တာဦးငါးမင်းစီကိုခမရအစိုးရအမြင်မှန်တွေရသေးတယ်ဗောနော်ခမရလည်းတော်များသိပါတယ်ခမရလိုက်မှာခမရဖိတ်ခေါ်ပြီးတော့စကားပြောတဲ့အောက်တန်းစားဟိုဘက်ရက်ကအမျိုးဘာသာတန်းစားဆိုဖိတ်ခေါ်ကနေအောက်တန်းစားရင်ခမရနေဘယ်နှခါကြီးကဲ့လို့လဲဒီကောင်နေခမရကိုဆဲဆိုလုပ်ပြီးလိုက်ထဲမှာပြန်သွားတယ်ခမရကျွန်တော်တို့ဘက်ကလူကြီးနဲ့ပြောတော့အမေသားသမီးနေပြောတော့ဘယ်နှခါပြဿနာတက်ဖို့တွေရှိဦးလဲအဲ့တော့ဒီကိုမန့်အောင်မှာသူ့ကိုဆဲဆိုနေတဲ့လူတွေအကုန်လုံးကလည်းသူတို့ဟိုဘက်ရက်ကတပ်ပလို့ထောက်ခံတဲ့အဖွဲ့အစည်းအမျိုးသားတမားတွေကပဲခမရဆဲဆိုနေရဲ့ဆိုတော့ခမရစောစီးစီးအမြင်မှန်ရပြီတော့ခမရချင်းပြည်နဲ့ကိုမိန်းမနဲ့ကိုသမီးရှင်ပြန်ပြီးတော့ချင်းတော်လိုင်းတက်ဖွဲ့ရင်းနဲ့ပူးပေါင်းပြီးတော့ဒီစစ်ကွက်တက်တွေကိုပြန်တိုက်တာတော့အကောင်းဆုံးလို့ပဲကျွန်တော်ဒီနားကနေစေတနာလေးနဲ့အကြံပြုချင်တယ်ဆိုတော့မို့တခါတည်းကြရင်ကျွန်တော်ကဟိုလောင်ချင်းပြူချင်မရှိမဲ့သူ့ပြည်ကလည်းပြန်တင်ပေးတယ်ပြီးတော့ကျွန်တော်မောင်မလေးနားလေးကိုလွှဲစေချင်ဘာလို့ဆိုတော့ဘောမတွေအဲ့လိုမျိုးအမြင်မှန်ရအောင်လေးအိမ်မောင်ထိုးပြရတယ်ဘောတခါတည်းကြရင်ကို့ဖြစ်မှကို့ရဲ့ကိုသွေးသားကိုထိမှသူတို့ကသိရဆိုတော့အခုတခါသူသမီးကိုကိုယ်တိုင်ဒီကျွန်တော်တို့စာရေးသားနဲ့ကို့မောင်ကသူသမီးလေးကိုဒီလိုမျိုးရေးခဲ့လို့ဒါဖေးတယောက်နဲ့ပေါက်ဝဲတာကျွန်တော်တို့ကလက်ခံပါတယ်အဲ့တော့ကျွန်တော်ဒီနေ့ညာပိုင်းလေးရတစ်ဖက်ကတော့ဘောမတွေခွေးပစက်ကနဲ့စကားထွက်တယ်ဆိုတော့ကောင်းစင်နေနေပဲဗီဒီယိုဖိုင်လေးတွေပဲကျွန်တော်အဆုံးသတ်ထားဆိုကျွန်တော်မောင်မိုင်းလေစိတ်ကျဉ်းနှံမှုရားလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အမြဲတမ်းပြောနေကြတဲ့အတိုင်းပဲကျွန်တော်တို့ PRF မှာထပ်ဖို့တရားတရားဝင်နေတော့ရောက်ပြီးတော့ဝင်ရောက်အားဖြည့်ပေးပါအောင်လို့ပြောနေကျွန်တော်ကတော့ထုံးစံနိုင်ပဲမနေ့ကမနေ့ကျမှပဲကျွန်တော်နောက်ထပ်တရင်ကောင်းလေးတွေတူကျွန်တော်ပြန်လာခဲ့ပါအောင်အဲ့တော့ကျွန်တော်အားပေးတဲ့အမိသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်အေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေကြာ